ချက်ဘက်စစ်တဲ့ရွေးချက်ကတော့ရှင်းပါတယ်သူတို့တဆူရှိဖို့အတွက်ဆိုရင်ဘာမဆူလုပ်မယ်ဆိုပြီးတော့လုပ်နေတာပဲဖြစ်ပါတယ်ပြည်သူနဲ့ပုဂ္ဂလိကလုပ်ငန်းရှင်တွေဘာဖြစ်ဖြစ်သူတို့ view site မှာမဟုတ်တယ်လို့ view လည်းစိုက်မနေပါဘူးအဲသူတို့တဆူရှိဖို့အတွက်ဆိုလို့ရှိရင်တိုင်းပြည်ရဲ့စီးပွားရေးတစ်စုံလုံးကိုသူတို့မောင်းမိုင်းစီးဖို့လည်းဝင်မလေးဘူးပေါ့နော်တကယ်လည်းလုပ်နေတာကိုကျွန်တော်တို့တွေ့ရတယ်အဲသူတို့ရဲ့အဓိကတောက်တိုင်ဖြစ်တဲ့တိုက်ပိုင်တပ်ပိုင်ပေါ့နော်စီးပွားရေးလုပ်ငန်းတွေကိုအခုတည်းပုံပြီးတော့သူတို့ဦးစားပေးလာဖို့ပဲရှိတယ်နောက်တစ်ခုကအခွင့်အထူးကအထူးခွင့်ရေးတွေကသူတို့ရဲ့တပ်ပိုင်စီးပွားရေးတွေပဲရမှာဖြစ်တယ်ပုဂ္ဂလိကလုပ်ငန်းတွေကိုအလင်းသင့်တယ်လို့လွယ်လွယ်တယ်လို့ပေါ့နော်သူတို့ဘက်ကနေပြီးတော့မောင်းပိုင်စီးမယ်အပိုင်သိမ်းမယ်ဝါးမြူမယ်ဆိုတော့အနေအထားမျိုးပဲမြင်နေရတယ်တကယ်လဲအဲ့ဒီအတိုင်းပဲသူတို့ဆောင်ရွက်နေတာပေါ့နမူနာအနေနဲ့ပေါ့လေမိုဒီမူမီရွှေလုတ်ဘွက်ကိုကျွန်တော်တို့ကြည့်ရင်သိတာပါတယ်ဒီမိုဒီမူမီရွှေလုတ်ဘွက်ကိုဒီစစ်တပ်ရဲ့လက်အောက်ခံပေါ့နော် MEC ကနေပြီးတော့ကြောင်ကြကြမောင်းပိုင်စီးပလိုက်တဲ့ကိစ္စဆိုရင်ဒါကအတိတ်ကိုပြီးတော့သူတို့ဘယ်ကိုသွားနေတယ်ဘာကိုလုပ်နေတယ်ဘယ်လိုဖြစ်အောင်ဒီသူတို့ရည်ရွယ်ပြီးတော့ဆောင်ရွက်နေတယ်ဆိုတာကိုကျွန်တော်တို့အနေနဲ့ရှင်းရှင်းလင်းလင်းသိနိုင်ပါတယ်MEC ကဒီလိုလုပ်တော့ဥပါရရောမလုပ်ဘူးလားဆိုတော့ဥပါရလည်းခုဆိုလို့ရှိရင်ပေါ့နော်သူနဲ့လုပ်ငန်းအပြိုင်ဖြစ်နေကြတဲ့လုပ်ငန်းစုတွေပေါ့ဥပမာအဖြစ်ပြောမယ်ဆိုရင်ဒီကြောင်းမြေရနာလောကဒီကြောင်းမြေရနာလောကဆိုလို့ရှိရင်လည်းဥပါရကပဲအကုန်လုံးကိုစားလိုကြီးအုပ်ပြီးတော့အကုန်လုံးလွှမ်းမိုးပြီးတော့ကျန်နေတဲ့သူနဲ့အပြိုင်ဖြစ်နေတဲ့ကြောင်းမြေနာလုပ်ငန်းတွေကိုဝါမျိုးပြီးတော့တိမ့်ပိုက်ဖို့လုပ်နေတဲ့အနေအထားကိုကျွန်တော်တို့တွားတွေ့ရတယ်ပေါ့နော်တချို့တွေဆိုရင်လုံတော့လုံနေပြီလို့ကျွန်တော်တို့ကြားရတယ်ပေါ့လေအဲ့တော့ဒီအခြေအနေတွေကျွန်တော်တို့ကြည့်လိုက်လို့ရှိရင်အကြဖက်စစ်တပ်အနေနဲ့ကတိုက်ပြည်ရဲ့စီးပွားရေးတစ်စုံလုံးကိုသူတို့ကိုကြိုးစီးပွားအတွက်အဲသူတို့တဆိုးရှည်ဖို့အတွက်သူတို့တက်တန်းကိုဆွဲဆန့်ဖို့အတွက်ကိုပဲအဓိကထားဦးတည်ပြီးတော့အသုံးချနေတဲ့အနေအထားရောက်နေပြီဆိုတာကျွန်တော်တို့မြင်ရတယ်ပေါ့နော်နောက်တစ်ချက်ကဟိုရှိသမျှရသမျှဒေါ်လာကိုလည်းအဲခုနကျွန်တော်ပြောခဲ့တဲ့အမီစီနယ်ဥပိုင်းကိုပဲသူတို့ကဦးစားပေးပြီးတော့ရောင်းနေတာပဲအဲအဓိကအားဖြင့်တော့သူတို့ရဲ့ဩဇာကံဖြစ်တယ်ပေါ့လေဘဟုဘဏ်ကနေပြီးတော့ဒီလုပ်ငန်းတွေကိုဖြည့်ဆည်းပြီးတော့ပေါ့နော်ဆောင်ရွက်ပေးနေတယ်အဲသူတို့ကလွဲလို့ကြံနေတဲ့လုပ်ငန်းရှင်တွေတော့တွင်ကုန်ပုဂ္ဂိုလ်လုပ်ငန်းရှင်တွေအားလုံးကတော့ဒီဒေါ်လာနဲ့ပတ်သက်လာလို့ရှိရင်ပေါ့လေဦးစားပေးအစ်စ်မှာမရှိတော့ဘူးဟိုဒီအခြေအနေကဒီဒီရရှိလျှောက်ပေါ့နော်ပူပြီးတော့ပဲဆိုးလာဘူးပဲရှိတယ်ဘာကြောင့်လဲဆိုတော့ဒီဂျပန်စစ်တပ်အနေနဲ့ကလည်းဟိုအခြေအနေအရပေါ့နော်စီရောစီပွားရောအဖက်ဖက်ကနေပြီးတော့ကြာရှုံးနေတဲ့အခါကျတော့ဒီအခြေအနေကိုသူတို့အတိုက်အတာတစ်ခုတည်းပေါ့ကာလတစ်ခုတည်းသူတို့တောင်းခံနိုင်မှုဆိုလို့ရှိရင်အဲသူတို့ရဲ့အဓိကလူငွေဖြစ်တဲ့နိုင်ငံခြားငွေပေါ့နော်ဒီဒေါ်လာရရှိရေးအရေးကြီးတယ်အဲတော့ဒေါ်လာလည်းသူတို့ညှော်လင့်နိုင်ရချင်မှရနေတာပေါ့လေခုအချိန်နေရဆန်ရှင်တွေရောတခြားအကြောင်းပေါင်းစုံပြီးတော့ပေါ့လေငဆက်ပုံတွေပိတ်တာတွေရောဒါတွေဖြစ်ပေါ်နေတဲ့အခါကျတော့ဒေါ်လာကသူတို့အနေနဲ့ကလိုအပ်သလောက်မရနိုင်တော့တဲ့အနေအထားရောက်နေပြီအဲတော့ဒီအချိန်တွေကိုသူတို့အနေနဲ့တခြားနည်းနဲ့ကျော်လွှားနိုင်မှုဆိုလို့ရှိရင်ခုနကကျွန်တော်ပြောခဲ့တဲ့မိုဒီမူမီရွှေလုတ်ဘွက်ကူ MEC ကအပိုင်သိမ်းပြီးတော့မောင်းပိုင်စီးလိုက်တဲ့ကိစ္စကဒါရီနဲ့လည်းဆက်ဆက်နေတာပဲအဲဒေါ်လာအစားထိုးပေါ့နော်သူတို့ရွှေနဲ့အဲသူတို့ရဲ့တက်တန်းကိုဆွဲဆန့်နိုင်အောင်သူတို့ရဲ့စီးရေးသုံးစီးဒီကိုကာမိအောင်ပေါ့နော်ရွှေနဲ့အဲရွှေကိုသုံးပြီးတော့သူတို့ရဲ့စစ်စီးရေးတွေဆောင်ရွက်နိုင်ဖို့လိုအပ်တဲ့လက်နက်ခဲယမ်းတွေဝယ်နိုင်ဖို့ဆိုပြီးတော့ရည်ရွယ်ဥတည်ပြီးတော့လုပ်တာပဲဖြစ်တယ်အဲတော့ဒီဟာကကျွန်တော်အနေနဲ့မြင်တော်ပြောတာပဲဖြစ်ပါတယ်အဒီအရှိရှောက်ပေါ့လေကျွန်တော်တို့ရဲ့ဒီပုဂ္ဂလိကစီးပွားရေးလုပ်ငန်းစုတွေအားလုံးလည်းတနည်းမဟုတ်တနည်းနဲ့ပေါ့နော်သူတို့တွေအကျိုးရှိမယ်အကြဖက်စစ်တပ်ကသူတို့တွေအကျိုးရှိမယ်လို့ယူဆလို့ရှိရေမောင်းပိုင်စီးတဲ့ကိစ္စရက်တွေပေါ့လေဟိုတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ပုဂ္ဂလိကပိုင်ပြုလုပ်တယ်ဆိုတဲ့ဟာမျိုးမဟုတ်ဘူးပြည်သူပိုင်တိတ်နေဆိုတဲ့သဘောမျိုးမဟုတ်တော့ဘူးအစစ်တပ်ပိုင်တိတ်ပြင်မဲ့အနေအထားတွေကတော့မြင်နေရပြီအလားလာလဲတအားများနေတယ်သူတို့လှုပ်လဲလှုပ်နေတယ်အရှိမလဲအခုလဲလှုပ်လက်စရီလဲဖြစ်နေတော့ဒီရရှိချောက်တော့ပူပြီးတော့လှုပ်လာဘူးပဲရှိတယ်အဲ့တော့ဒီအခြေအနေကိုကျွန်တော်တို့အမြန်ဆုံးကြော်လွားနိုင်လို့ဆိုတာကတော့ပြည်သူလူထုတရက်လုံးနဲ့ပေါ့လေဒီစီးပွားရေးလုပ်ငန်းရှင်တွေပါမကြံလူထုလူသားစားအလွှာပေါင်းစုံအားလုံးကဒီအခြေအနေကိုသိမြင်သဘောပေါက်ပြီးတော့ပေါ့နော်အကုန်လုံးအုံကြွပြီးတော့ဒီပွဲကိုအကုန်လုံးဝိုင်းတော့အကုန်လုံးဝိုင်းပါပြီးတော့မြန်မြန်ဖြတ်နိုင်ဖို့ပဲအကျိုးစားတဲ့လေလို့ပဲကျွန်တော်အနေနဲ့တော့ဟိုတိုက်တွန်းမြစ်တရက်ခံလို့ပါတယ်